မင်္ဂလာပါရှင်။ The Dinne Media ကွန်ရက် Novo Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တရင်သားဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့ဒေသတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ Podcast ဆိုရင်ချက်ကျိုတရင်သားစင်နိုင်တယ်လို့ကြောင်းလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တဲ့တင်တွေကတော့စကိုင်းတိုင်းဒီပေးရင်မြို့နယ်မှာစစ်ကောင်စီတပ်ကရွာတွေထဲကိုဝင်ရောက်စီးနှင်ပြီးခြုံထားခဲ့တဲ့မိုင်းတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား15ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်သေဆုံးခဲ့ပါတယ်။တနင်္သာရီမြို့နယ်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးချိန်မှန်ပြီးဒေသခံတဦးသေဆုံးခဲ့ပါတယ်။စကိုင်းတိုင်းကံပလူမြို့နယ်မှာတော့စစ်ကောင်စီတပ်ရဲ့စစ်ကြောင်းချုပ်ဝင်ရောက်လာမှုကြောင့်ဒေသခံ3000ကျော်ပေးလူရာကိုထွက်ပြေးတင်းရှောင်လေရပါတယ်။တည်တင်းပေးပို့ချက်ချင်းမှာတော့မူပြည့်ရကသာဖောက်ချမှုကြောင့်စစ်ပေးရှောင်တွေရဲ့လေအေက900နီးပါးရင်းနှမြို့သွားတဲ့အပြင်အရေးပေါ်နေရာပြောင်းရွှေ့နေရတဲ့ဆိုတဲ့အကြောင်းတည်တင်းပေးပို့ချက်ကိုကြားချရမှာပါ။အခုတော့တည်တင်းတွေကိုကျွန်မနဲ့အကျိုးကိုပြသတင်ဆက်သွားမှာပါရှင်။စကိုင်းတိုင်းဒီပေးရင်မြို့နယ်မှာစစ်ကောင်စီတပ်ကရွာတွေထဲကိုဝင်ရောက်စီးနှင်ပြီးထောင်ထားခဲ့တဲ့မိုင်းတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား15ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတယောက်သေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအောက်တူဘာလ18ရက်နေ့ကဒီပေးရင်မြို့နယ်ပျော်ပွဲရွာကနေအိမ်တချို့ကိုဝင်ရောက်စီးနှင်မိရှုခဲ့တဲ့အတွက်မနေ့ကညနေပိုင်းမှာဒေတာခန့်တွေရွာထဲကိုရှင်းလင်းရင်းဝင်လို့တဲ့အချိန်မှာမိုင်းနီးမိခဲ့တယ်လို့လက်နက်ကြီးတွေနဲ့ပါပစ်ခတ်ခံခဲ့ရတာလို့ဆိုပါတယ်မိုင်းနဲ့လက်နက်ကြီးကြောင့်ဒဏ်ရာရရှိတဲ့သူတွေဟာအသက်20ကနေ40ကြားအရွယ်ရှိအမျိုးသားတွေဖြစ်ပါတယ်တေဆုံးခဲ့သူကတော့အသက်40ဝန်းကျင်အရွယ်ဖြစ်ပြီးဒီကနေ့မနေ့ပိုင်းမှာပဲဆေးကုသမှုခံယူနေရင်းတေဆုံးခဲ့တာလို့သိရပါတယ်တနင်္သာရီတိုင်းပိတ်ခရိုင်တနင်္သာရီမြို့နယ်မော်တုံကျေးရွာအခြေဆိုင်စစ်ကောင်စီအမြောက်တပ်ရင်းကနေပစ်ခတ်လိုက်တဲ့လက်နက်ကြီးချိန်မှန်ပြီးမြို့ဟောင်းရွာသားတို့တေဆုံးသွားခဲ့တယ်လို့ရွာသားတွေကပြောပါရယ်စစ်ကောင်စီရဲ့အာမတ်306တပ်ရင်းကတရင်အနီးတစ်ဝိုက်မှာရှိတဲ့မြို့ဟောင်းထုံနယ်အရှိစုအနောက်ဆုံးနဲ့အနောက်မော်တုံကျေးရွာတွေဘက်ကိုတိုက်ပွဲဖြစ်ပွားတာမရှိဘဲလက်နက်ကြီးပစ်ခတ်ခဲ့တယ်လို့ဒေတာခန့်တွေကဆိုပါရယ်အဲ့ဒါလိုပြခတ်တဲ့အတွက်မြို့ဟောင်းကျေးရွာကနေအိမ်သောင်ပေါ်ကိုလက်နက်ကြီးကြီးကြရောက်ပောက်ကွဲခဲ့တယ်လို့နေအိမ်ထဲမှာရှိနေတဲ့ Boiler Feeding 27နှစ်ဆိုသူရဲ့ခေါင်းကိုကြီးချစ်မှန်ပြီးနေရာမှာပွေးချင်းပြစ်တေဆုံးသွားခဲ့တယ်လို့ရွာသားတဦးကပြောပါတယ်။လက်နက်ကြီးကြီးကြရောက်ပောက်ကွဲပြီးလူချစ်ခဲ့တေဆုံးခဲ့တဲ့မြို့ဟောင်းကျေးရွာဟာကိုက်300ခန့်သာကွာဝေးတဲ့အမြောက်တိုင်းရဲ့မြင်းချင်းဆိုင်အရှိမတရှိတာဖြစ်ပါတယ်။အဲ့ဒီပြခတ်မှုကိုအောက်တိုဘာလ16ရက်နေ့ညနေ9:00ခန့်ကနေည9:00ကျော်ခန့်အထိစစ်ကောင်စီကလှုပ်ဆောင်ခဲ့ပြီးလက်နက်ကြီးအချို့ရဲ့37မိနစ်ကိုပစ်ခတ်ခဲ့တယ်လို့ဒေတာခန့်တွေကဆိုပါတယ်။စစ်ကောင်စီအမြောက်တပ်ကနေပစ်ခတ်ခဲ့တဲ့120မမလက်နက်ကြီးကြီးတွေဟာအနောက်မော်တုံကျေးရွာဘက်ကိုဆက်တိုက်ကျရောက်ပောက်ကွဲခဲ့ပြီးလူထိခိုက်မှုတွေအပြင်ကွန်ကရစ်ပြင်တွေယာနေချီထိခိုက်ပျက်စီးမှုတွေလည်းရှိခဲ့တယ်လို့ရွာသားတွေကပြောပါတယ်။စကိုင်းတိုင်းကံဘလူမြို့နယ်မြောက်ဖက်ချမ်းမှာရှိတဲ့စစ်ကောက်စီရဲ့အထိုင်တပ်စခန်းတွေစီကိုမြို့ပေါ်မှာအထိုင်ချထားတဲ့ခမရ361တပ်ဖွဲ့ကရိတ်ခါတွေထောက်ပံ့ရင်စစ်ကြောင်းထိုးနေတဲ့အတွက်အရက်သား3000ကျော်ဘေးလွတ်ရာမှာစစ်ဘေးရှောင်နေကြရပါတယ်။အဲဒီစစ်ကောက်စီတပ်ဖွဲ့တွေဟာပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကတည်းကစတဲ့စစ်ကြောင်းထိုးနေတာဖြစ်ပြီးတော့ဒေသခံတွေကတော့ဒီကနေ့အထိနေရမပြောင်းနိုင်သေးပဲဘေးလွတ်ရာတောတွေနဲ့နီးစပ်ရာဆွေမျိုးနေအိမ်တွေကိုစစ်ရှောင်နေကြရတယ်လို့စစ်ဘေးရှောင်ကူညီနေသူတွေကပြောပါတယ်စစ်ကောက်စီတပ်ဟာချက်တင်တိုက်နယ်ကိုတောင်ဘိုးတိုက်နယ်နဲ့ပင့်တာတိုက်နယ်ထဲကအထိုင်တပ်စခန်းတွေကိုရိတ်ခါဖြစ်တင်းဖို့လုပ်နေတာဖြစ်ပြီးကံဘလူးကျောလာနဲ့ကောလင်းလမ်းပိုင်းတွေမှာလည်းလုံချုံရေးတိတ်ကြထားတယ်လို့ဒီတပ်သွင်းမီဒီယာ Infinity Group ကသတင်းထုတ်ပြန်ထားပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံတဝန်း OA ဆုတ်ခွာထွက်ပြေးနေရတဲ့အရက်သား1.6တန်းကျော်ရှိပြီးအဲ့ဒီထဲမှာစကိုင်းတိုင်းကနေရစုခွာထွက်ပြေးကြရတဲ့အရတား၈သိန်းကျော်ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းမှုယုံ UNOCHA ကထုတ်ပြန်ထားပါတယ်အခုတော့ဒီတင်ပေးဖို့ချက်ကိုကြားကြရမှာပါစစ်ကောင်စီအမှုပြေးရေကစားဖောက်ချမှုကြောင့်စစ်ပေးရှောင်တွေရဲ့လေအေက900နီးပါးရင်းနှီးမြုပ်သွားတဲ့အပြင်အရေးပေါ်နေရာပြောင်းရွှေ့နေရတယ်လို့ပြောပါတယ်။မြေပြင်ကအခြေအနေကိုကိုပြည်သားသိသာပါရရှင်။ရှမ်းပြည်နယ်တောင်ပိုင်းကရင်နီပြည်အဆက်
配空牛奶，母边牛嘛，母女生一些原来的叫，西北安的人呢，种的亚来路，牛奶皮都里个表话嘞。第六一吉拉木叫母边一家大顿，一路向家那边，石高石个一家大周边木谷加怪不对，奥多巴拉杜迪亚巴加沙比一家大泡茶来的皮巴嘞，一泡茶木牛个。第一个阿比农呢，不但得杀跑来打叫，来管的出于内庙个，是被抢了吧？你也表示你也来了，目标路给 BDF 大王西都里个表话嘞。我有阿叔来听下嘞，是被抢了。不过目标庙宝马西的比都里个，都是两个不如抢的宝马西了呢。大将都是被抢，都是两马被夺下来嘞。大将的是被抢了呗，这个把嘞不如表嘞，把嘞一庙扛下了哇，都是两的，那都是单的了，没有了。那比如阿马叔嘞，是被抢引起。那呀，东亚老些人嘛，那没有骗人嘛，那在你家最边上里边呢，在买年货，人家表面是地主里面的业务的嘛，最亏的是了，对吧？各种商品那呀的呢，那货底价个，你地主六块钱的地主啊，你目标那嘛是的最边上，可能表露没有呢，都是两个的。不如唱的白马白戏王呢，还得叫对了的烈马烈段路音呢是唱呢，那苦演技咯对吧？哎，都快要过完了哈。人家目标嘛，俺那的看演技那些比演技的清淡，一家打泡菜那些比没，啊，苦的钱嘛是公司个，但嘛不嘛那太叫努比，啥么等于泡菜来路，是被唱的表水那样的皮带路说话嘞。那得了目标没有你的话，不如唱当白的笑，你家人家是被唱的耶。来一个阿呀，你把来一乱看的呀比，随便晓得汤阿呀问进去，你也不用说他呀吧嘞。哦，他在买水咯，没有奶奶心里细的，买的没保姆顶天咯，没打他要买水咯，他也不信嘛。他买也丢丢没啊，没有水咯，没得苦也闹不着，困难地方嘞，一个大嫂嘞，你水公司来得苦完咯，对咯也，他漏买水咯，他没有不信嘛，他买对咯，哎妈一万一个大妈不听他买水咯，老么好完咯。把那那他不是不，你猜咯？除了那那时候，那打出来牛肉么好，那么过来的，一丢了嘞，像过年咯，丢了来了，丢了一点点钱要比，过来也没有过年咯。西边安的也叫木边牛西，是别乡里个，没有当白到当里天嘞，来过没有包过，一包表水你也比，啥那一看嘞，你也摊开过泥瑞，落安里家吧嘞。那边木边一家大家跑了来的泥瑞个。来高庙，不如唱白戏一怪里头，温高比是乱乱来去戏大叫，一怪那边肚里个输赢你家话嘞。石高石大家，目标庙端个边来打算来铺一月钱嘞，目标一个大哥三么单，一泡茶打皮皮，庙那边肚里呢呢石高石也来怪里个，得地踏铺呢，白路一个标你家铺，目标路个 PDF 到石肚里个，得地被踏话嘞。今天的电视新闻就马比亚那么批判人，但大家在对天啊批评对呢，实实在在的牛。最近的媒体啊，工业最近产那个电视被开了批判人，最近的媒体啊，工业最近产那也，不过苏联撤掉那些的家的米巴比就阿龙训练产业加把子选。